ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်25ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဓမ္မနုဓမ္မပฏิပတ်တိကင်း၍မဲ့ညံဖူညံမရနိုင်ကြောင်းတရားတော်ကိုယ်ရည်ကိုကျေးဇူးရတယ်ပါဆိုတာတိုက်တွန်းတယ်ကိုရည်ကဘာပါလိမ့်မယ်ဆရာဓမ္မတွေမေးလို့ချင်းချင်းကိုယ့်ကိုဒုက္ခသစ္စာကိုယ်တမှုတရားလောက်ထားလို့ကိုဒုက္ခသစ္စာဖြစ်ရကိုယ်တမှုတရားကလောက်ထားလို့မိမိခန္ဓာကိုယ်ရည်ဒုက္ခသစ္စာဖြစ်ရဩဒီဒုက္ခကြီးရောက်တယ်ဗျာဓမ္မဆရာလာပေးလို့ဖြစ်တဲ့ဒုက္ခသစ္စာလားဒုရိမုမိမိတို့သဏ္ဍာန်ရှိတဲ့ခင်မှုမြင်မှုဉာဏ်မှုဆိုတဲ့သမှုတရားကဘဝတောင်းတဲ့သမှုတရားသာသမီတွေခင်တွေ့တဲ့သမှုတရားပစ္စည်းခင်တွေ့တဲ့သမှုတရားဒီသမှုတရားတွေကလောက်ထားတာလားလို့မေးလို့ရှင်းသမှုတရားတွေကလောက်ထားတဲ့ခန္ဓာဒုက္ခသစ္စာကန္နာဒုက္ခတစ္ဆာဘုရားလောက်ထားပါဘုရားဟောတယ်ပဲဓမ္မတို့ကိုရေးထားတဲ့အယုတ်ကိုကိုဖြဲ့ပြီးရတယ်မှန်ပါဘုရားကိုရေးထားတဲ့အယုတ်ကိုကိုဖြဲ့ပြီးရတယ်ဒါရင်ကိုသမှုရိယံရေးထားတဲ့ကိုခန္ဓာယုတ်ကလကြီးကိုကိုညာတိဟူသောဓမ္မတို့ဥပဒနာညာမိုင်းညာနဲ့ဖြတ်တယ်လို့ရှင်းလဲဒီဒုက္ခရုပ်ကြီးကပြတ်သွားမှာမှန်ပါဗျာဘုရားရေးတော့ရေးရတယ်ဖြတ်တော့မဖြတ်တော့ဘူးဆိုတဲ့အဓိပ္ပာယ်မျိုးရောက်မှန်ပါဗျာရေးတော့ရေးရတယ်ဖြတ်တော့မဖြတ်တော့ဘူးဖြတ်တော့မဖြတ်တတ်တဲ့အဓိပ္ပာယ်ရောက်နေတော့ဘုန်းကြီးကဓမ္မရဲ့အရေးကတော့ကဲပြီးအဖြတ်ကလုံးဝမပါတော့ဒုက္ခတွေကွာမှန်ပါဗျာအဲဒါကြောင့်ဒီနေ့တရားဒီတရားဓမ္မကိုမနေ့ကတရားပဲအဆုံးသတ်ပါလိမ့်မယ်မှန်ပါဗျာတို့ရေ7ပိုင်းမှာတရားဓမ္မကိုကိုလိုရင်းလေးတစ်ချက်ကိုလည်းမှတ်ပါဘူးမှန်ပါဗျာလိုရင်းတစ်ချက်ကဘာပါလဲမလို့မေးတဲ့အခါကျတော့သာသနာ့ကြီးနဲ့တွေ့ရပါလို့ဤဆိုတဲ့တရားဓမ္မကြီးထူတောင်းမှာဖြင့်တရားကျိုးပြည့်နေမှန်ပါဗျာတိစ္ဆာတရားများကိုလည်းနားနိုင်တဲ့ကိုဖြစ်ရပါလေဆိုတော့နောက်ဘဝထူတော်လဲတရားတိတ္တဥမ္မာရင်တို့ပြည့်ပြီပြည့်ပါဘုရားထူတော်ပြည့်ဒီကရနေ냐တော့လေတဲ့ကိုကိုယ်ရင်လောက်ရမယ်အရေးလေးကိုကိုမလုံးလိုက်လို့ရှင်ဒီထူတော်ကငုံသွားမယ်မြုံသွားမယ်လို့မှတ်ပါဘုရားငုံသွားမယ်မြုံသွားမယ်ဆိုတော့ဓမ္မတို့တရားမဟုတ်ပါဘူးပြည့်ပြီးသားထူတော်ဥမ္မာမှာကြာလေးတစ်ခုရေခဲကတက်နေအောင်လေအောင်နဲ့နေအောင်လို့လေရုံးနဲ့မတွေ့ရဘူးချင်းဒီကြာလေးကငုံမြဲငုံမြဲနေပဲဝင်ရင်ကားရင်ဖြစ်တော့မရောက်ခဲနဲ့ဆုံးဆုံးပါမှန်ပါဗျာဒါပါလို့လို့ပါလဲလဲလို့မေးတဲ့အခါကျတော့ဘုန်းကြီးတရားဓမ္မတွေကဩအခုမြင်နေလေလို့နေလို့ပါမှန်ပါဗျာအခုမြင်နေလေနေတော့နေတော့လုံးနေပြန်လို့ရှိရင်ဒီကြာလေးကငုံညာနေတာ6ခွာရတယ်ဥမာရင်စွန့်လန့်ကာကာပွန့်မှုမရဘူးမရပါဘူးခင်ဗျာသဘောကျကျပါဘူးဒါပါလို့ဆိုတော့အကူအညီလိုရှင်းပါရှင်းပါဒီမှာဘုန်းကြီးတို့ဒကာဓမ္မတွေမှာတဲ့ဘုရားဘာဝနာနဲ့တွေ့ကျုံဝဘာလို့တွေ့ကျုံဝဘာလို့ဆိုတော့အင်းရေကတော့တက်လာတဲ့ကြာလေးကတူးနေမှန်ပါဘူးနာရလိစ္ဆာကြာမဟုတ်ဘူးမှန်ပါဘူးရေထဲကဟိုတခါလေရေပေါ်တက်လာတဲ့ကြာပဲမှန်ပါဘူးသစ္စာလေးပါးတရားနာဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလို့ဆိုတော့ဆိုတော့တွေ့နေကြတယ်မှန်ပါဘူးဒါနဲ့နာရလိစ္ဆာဖြစ်တဲ့ကြာမဟုတ်ပါဘူးမှန်ပါဘူးဘုံတော်ဒီရေပေါ်တက်လာတဲ့ကြာပါမှန်ပါဘူးသစ္စာလေးပါးတရားကိုထောင်းနိုင်တဲ့နာပြည့်စုံရပါလို့ဆိုတော့ဓမ္မကအောင်နေနေနားရရကြပါဘုရားဒါနဲ့နားရလိုက်တာကြာမဟုတ်ဘူးမဟုတ်ပါဘူးရေပေါ်တက်မှကြာပဲမှန်ပါဘူးအဲ့ဒါရေပေါ်တက်ပြီးကြတော့လာများတော့လေ
နေကမထွက်တဲ့နေ့လေကမတိုက်တဲ့နေ့ဆိုလို့ချင်းဒီကြသည်ဒီကသည်ငုံမြင့်နယ်ပဲ6ဘဝဟုတ်ပါဘူးဘာလို့လို့ပါလဲလုံးလုံးလေးတော့ဘုန်းကြီးဓမ္မတွေမှတ်လိုက်ပါအခုရည်လို့လို့ဟုတ်ပါဘူးဒီမှာလည်းဘာကိန်းပြည့်ပြီလားသူတော်နေတဲ့အကုန်ကြီးညီပြီးသားပုဂ္ဂိုလ်တွေမှတည့်ရဲ့ဖြစ်သွားပါပြီအခုပြောတဲ့အတိတ်တွေလည်းဆုံးပါပြီတို့တော့နေရင်နဲ့တူတဲ့ဘုရားလေးပွင့်မှုကအခုကြီးကလုံသေးတယ်အခုကြီးရလို့ဘုရားကအခုပြောလိုက်ပါရမီကလည်းပဲဆုံးဆုံးกว่าတယ်ဓမ္မကဓမ္မပိပတ်ဒီအလုံးမလုံးလို့ရှိရင်ငုံပြီးပြက်သွားတာရှင်းပြန်ပါဓမ္မနုဓမ္မပတိပတ္တိအလုပ်ကိုမလုပ်ရပါနဲ့ဘုရားရှင်ဒီမှာလည်းဓမ္မတို့ညာနေရာမြုံပြီးခါလာသုတွေစိတ်လာကြပါဘုရားအမနာမနာလဲဘုရားအစုံကြီးဆုံးလာပြီးတော့မှတကယ်အရေးကြုံတာလေးတစ်ခုအရေးကြီးတာလေးတစ်ခုကိုမဖြည့်ဆွတ်လိုက်ရတာနဲ့ဘုန်းကြီးဓမ္မတွေအနာရင်းနာသဘောပါကြအဲ့ဒါဘာလေးဟာအရေးကြီးတယ်ဆိုတာပေါ်ရောပါပါဘာလဲဘုရားကဘာပါလဲမလဲလို့မေးတော့ဓမ္မနုဓမ္မပရိပတ်တိဘုရားကဘာပါလဲဩပါရမီတွေအကုန်ဆုံးနေတာတောင်းမှာသူမပါလို့ရှင်တရားကျွဲဆုံးကြအာလုံးကဓမ္မလေနာကြည့်ရင်းနဲ့ထောင်ပြီးကြတာ။အော်ဒီမြားကစုံပြီးကြတာ။ဒါမပါလို့ရှိရင်လည်းဥမာလည်းခင်းမရောက်ပါဘူး။ဒါဖြင့်ရတ္တဂာဓမ္မတွေမှာဒီရဖြစ်ဖြစ်ပြမြင်သိအဖြစ်နေပြီ။ဘာလို့လဲ။ခြင်းမြံမှုလည်းမရှိဘူးမရှိဘူးသိနေဒီကဖြစ်နေ။ဒီမြင်ဉာဏ်ဆိုလဲဟိုဒီခြင်းဉာဏ်ဆိုလဲဓမ္မနုဓမ္မပိပတ္တိဆိုတဲ့ရုပ်ဗုဒ္ဓတရားနဲ့လေရောတဲ့မက်ပေါ်မလုံနိုင်သေးလို့ရှိရင်ဖြင့်နဲ့ငါးကြာလိစ္ဆာကြာနဲ့ကြာပုံလေးတွေဒီလိုဉာဏ်ကြတာငါးကြာလေးကစားတော့ဘာလဲဒီလိုကြာပုံလေးတွေကြတယ်ရေပေါ်မှာဆွန့်ကျင်ကားကတက်နေတယ်ဘာလဲအဲဒီဆွန့်ကျင်ကားကတက်နေတဲ့ကြာဖြစ်ပါတဲ့တော့လည်းမပွက်မဲနဲ့ငုံပြီးဒီကလာ၆တွေ့တွားရတယ်ဆိုတာလေအခုရင်ဖြစ်တဲ့ဓမ္မနုဓမ္မပရိပတ်တွေလိုတဲ့ွယ်တရားဓမ္မတို့ဘေးရလို့ဖြစ်သွားမယ်။မှန်ပါဗျာ။ဘေးရမှာဓမ္မနုဓမ္မပရိပတ်တိခေါ်ကံနေမှာလွတ်သွား။မှန်ပါဗျာ။ရှင်းလား။ရှင်းပါဗျာ။ဒါရင်ဘုန်းကြီးတရားဓမ္မတွေဒီနေ့ဘာဖြစ်ရမလဲဆိုတော့ပေါ်ရ။မှန်ပါဗျာ။ဘာဖြစ်ရ။မှန်ပါဗျာ။တရားသစ်ဒီအာရင်ကြည့်ရဆိုတော့ဒေရှာမန်နော်။မှန်ပါဗျာ။ပါရမီပြည့်စုံပြီးတာဖြစ်စေကံမူဓမ္မတို့လူဘဝရတယ်သရသမ္ပါဒိနဲ့ပြည့်စုံတယ်တစ္ဆာရိဘဝရတဲ့ဆရာနဲ့ကျုံတယ်သာသနာ့ဘုန်းကျုံတယ်ထောင်းတတ်တဲ့နားရှိတဲ့ဓမ္မနုဓမ္မပရိပတ်တိမပါရင်ဥမာရင်ကြွားတယ်ပါပါဘုရားငုံသွားတယ်ညုံသွားတယ်ဆိုတဲ့အတိတ်တွေဟာအမှန်တောက်ချက်ကောင်းပါပါဘုရားမရှုံးဘူးလားအေးဒါတွေသိရတော့မှဩဒါဖြင့်တို့တွေကလည်းဆိုလို့ရှိရင်ဖြစ်ရရင်နည်းနည်းလေးနဲ့တက္ကံတရားပြန်မြုပ်သွားရတယ်ဆိုလို့ရှိရင်ကိုယူအကြီးကျယ်နေရပဲဆိုတော့ကမှတ်လိုက်စမ်းပါဘုရား။ဒါဖြင့်ဒကာကျော်ဘာရေးကြည့်ပါလဲ။ဓမ္မတို့ဒီရေးကိုဘုန်းကြီးဆွေးဆွေးနေနေနဲ့ဒကာဓမ္မတွေကရုဏာရှိသားပြီးအကြီးကျယ်ပြောရဲဆိုတော့ဥမာရင်တို့ရိပ်မိပါဘူး။ရိပ်ပါဘုရား။အကုန်ဆုံးမိတာပြဲအကုန်ဆုံးမိတာစားရအခုလိုတော့တယ်ဆိုရင်အကုန်ပြက်တာဟင်္ဂရိယာအကုန်ဆုံးများပါလဲစားမပါရင်ပြက်ပါဘူးဒီမှာပါရမီတခြားပါရမီတွေအကုန်ဆုံးများတော့လေဓမ္မနုဓမ္မပိပတ်တိစားမပါရင်အကုန်ပြက်ပါဘူးဒါကြောင့်မာရမီတရားစစ်တို့အသေးကမဥခင်ဓမ္မနုဓမ္မပိပတ်တိကဥအောင်ကြိုးစားပါရဲ့ရဲ့ရိမ့်နေပြီရိမ့်ပါဗျာအသေးကမဥကံမှန်ပါဗျာဒါတော့ဖြင့်ရဲ့ကြောင်မာရင်တို့ပြောင်းလဲကြီးတို့မလျှော့နဲ့တော့မှန်ပါဗျာဒါကျော့လိုက်လို့ရှင်းပြင်ပြည်ပြည်သားအကြောင်းကြီးအကုန်ပြတ်ပါမှန်ပါဗျာပြည်ပြည်သားအကြောင်းကြီးအကုန်ပြတ်ပါဗျာအကုန်ပြတ်ပါလေဆိုတော့ဒါဒ
ကဲကြွေအနာဆုံးဖြတ်လို့ဒီနေ့ခြေပိုင်းမှာသတိပေးပါလေဓမ္မနဲ့ဓမ္မဋ္ဌိပတ္တိဆိုတာရှားတော့ပါဘူးဖြစ်ပြနဲ့မဲ့နဲ့အကူရင်းကြီးဓမ္မနဲ့ဓမ္မဋ္ဌိပတ္တိဆိုတာပါပါလေဖြစ်ပြနဲ့မဲ့နဲ့ကိုက်ရင်ဓမ္မနဲ့ဓမ္မဋ္ဌိပတ္တိဖြစ်ပါဘူးဖြစ်ပြနဲ့မဲ့နဲ့ကိုက်ရင်ဒါကြောင့်ဓမ္မနုဓမ္မပတိပတ္တိမှာမပါလို့ရှိရင်ဖြင့်ဘုရားနဲ့တွေ့လို့တွေ့ရပါလေဆိုတော့တွေ့သွားတာရှိဘူး။ဟုတ်မဲ့ညာဘုံညာမပွင့်ရဘူး။တော်ကြ။သာသနာ့ကြီးနဲ့ကျင်းပါပါလေဆိုတော့ကျုံနာလည်းရှိရတယ်။ကိုယ်ကနဲ့မဲ့ညာဘုံညာပွင့်ရတယ်။သစ္စာတရားကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလေဆိုတော့တွေ့ကြတယ်။ဓမ္မနုဓမ္မပိပတိအလုတ်ကိုကိုယ်ကမလုပ်လိုက်လို့ရှင်းရလဲမင်းညာပုံညာမပွင့်ရဒေနာပါလားဒေနာပါဓမ္မတို့သစ္စာတရားကိုထောင်တတ်တဲ့နားနဲ့ပြည့်စုံရပါလိမ့်ဆိုတော့ဒေနာဓမ္မရဲ့နောက်ကအားခဲလာတဲ့အကြီးကအခုတွေ့ရပါလိမ့်နားတော့လေဓမ္မနုဓမ္မပိပတိအဖြစ်ပြနဲ့မင်းနဲ့မကြိုက်သေးပြန်ရင်လည်းဒကာသေးရင်မင်းညာပုံညာမပွင့်ဘူးရှင်းညရှင်းပါဒါပေမဲ့ညာဘုံညာဟာတရားဓမ္မဓမ္မကြီးဓမ္မပရိပတ်ကြီးအကူကြီးကြီးမရတာမှန်ပါဗျာရှင်းညရှင်းပါမညာဘုံညာဓမ္မကြီးဓမ္မပရိပတ်ကြီးမရနိုင်ဘူးဆိုတော့ဘုန်းကြီးတရားဓမ္မကြီးသိကြသိကြပါဗျာဒါဖြင့်ဘုလားဘုရားကြီးဓမ္မကြီးဓမ္မပရိပတ်ကြီးဒါတိဋ္ဌံတွေကိုပြောတာဟုတ်ဘူးနော်ဘိက္ခံလေးတော့ဘုရားကရဏာနဲ့မကျုံအင်းတရားဓမ္မကိုသိတဲ့အတိုင်းဆောင်းတဲ့နားရတယ်မပါဟောတဲ့ဘုရားဟောတဲ့သူနဲ့မဆိုင်သဘောကျသူတို့ပြတာကဒီချင်းရင်လေတစ်ခုလိုတော့တယ်ခွန်ကြီးလိုလည်းဟောဖို့မလိုဘူးဘုရားကလည်းပြောဖို့မလိုဘူးဒီဓမ္မလေးတော့ချင်းရင်လေတစ်ခုလိုတော့တယ်ဒီမှာလည်းပါတယ်ဘောဒါဖြင့်ဓမ္မတို့ဖြည့်ရင်လေတစ်ခုလိုတယ်ဆိုတဲ့ဥစ္စာတွေကလည်းဆိုလို့ရှိရင်ဖြင့်ကုတ္တဝံလေတစ်ခုပဲလုံတော့တယ်ကုတ္တဝံလေတစ်ခုပဲဒီတစ်ခုလေးနဲ့ဖြင့်ဘုန်းကြီးဓမ္မတွေအသေးဆုံးမခံလိုက်ပါနဲ့ဒါကြည့်ရဲလို့မှားပါလိမ့်အသေးမဆုံးလိုက်ပါညာမှာဥပါဒိအသေးကမစောပါနဲ့ညာမှာဥပါဒိဆိုတော့ဇာနဲ့နာကောင်းအောင်စိုးလို့ခြေမှနောက်ဆုံးမိတ်ဇလုံးပါလေနေရမှာဟုတ်လားအင်းငါးလေးဖြစ်တော့ဇလုံးနဲ့ရွယ်သွားတယ်ပြင်ကလန်းလေးအကုန်တိုက်နေတာပဲဆိုတော့ဒကာဓမ္မကဇလုံးလို့ရတယ်မပေါက်တာပဲဇလုံးလို့ရတယ်မပေါက်တာပဲဆိုတော့ကုလိုချင်းရဝတ္ထုပစ္စည်းမရတော့မှန်ပါဘူးဒီမှာလည်းဒိဋ္ဌိရယ်အကုန်ဆုံးလာများတော့ဓမ္မနဲ့ဓမ္မဝိပဿနာမပါရင်မဉ္ဇဉ်ပုံညာမရတာပဲမှန်ပါဘူးရှင်းလားရှင်းပါဘူးဒါဖြင့်ဒီနေ့ပြောတဲ့အရေးမှာဖြင့်ဒိဋ္ဌိပါမီစုံနာကိုလည်းခွန်ကြီးအကုန်ပြောပြပါပြီမှန်ပါဘူးဓမ္မနဲ့ဓမ္မဝိပဿနာဆိုရယ်လဲနေရမှာငါးလုံးမဖြစ်ပါရှင်မှန်ပါဘူးလဲနေရမှာသုံးလေးမဖြစ်ပါဘူး။မရတော့ခဏလေး။မှန်ပါဘူး။၃ဖြစ်ရတာလား။၎င်းပါဘူး။အင်း၅ဖြစ်လား။၎င်းပါဘူး။အဲ့ဒီ၃ငါးလေးဖြင့်ဥမာရရှောင်းသွားတယ်။မှန်ပါဘူး။သဘောကျ။ကျပါဘူး။၃ငါးလေးတော့ဉာဏ်ကမဖြစ်သေးဘဲဟာလေးဖြစ်အောင်လို့ဖြင့်နာဒီကားလို့ဆိုလို့ရှိရင်ဇဝရိယနဲ့ဉာဏ်သွန်းကိုအစွမ်းကိုကြိုးစားလိုက်လို့ရှိရင်ဖြင့်တခါကျခီးပေါက်ရရောက်တော့ပါလေ။မှန်ပါဘူး။သဘောကျ။ကျပါဘူး။မြမလေးချင်းအပယ်လေးပတ်ရောက်မှတရားတွေကအဟုတ်လို့သလားမလုပ်ဘူးလားသူတို့ကစောင့်ကြည့်အဟုတ်လို့သလားမလုပ်ဘူးလားစောင့်ပါဘူးမစောင့်တော့လေအနုရိယသဘောနဲ့ကိန်းမှန်ပါဘူးမဲမညာမရဘူးမျက်ပြင်နဲ့တွန်းချမှန်ပါဘူးသဘောကျမဲဒီနဲ့မညာရအောင်ဓမ္မနဲ့ဓမ္မကြီးနဲ့မဲလောက်လိုက်တယ်ငါတို့အကြည့်တဲ့နောက်ဆုံးပါရဲ့မှန်ပါဘူးကဲဒီလိုစစ်ထိုးနေရတယ်မှန်ပါဗျာဒကာဓမ္မတွေလူပြောတဲ့ဆရာသိသိတော်တော်လို့မမှတ်ပါနဲ့မှန်ပါဗျာအပေကြည့်ခဲ့တဲ့တရားတွေကလည်းအနုတ္တိယဘောနဲ့ခန္ဓာကိုယ်ထဲမှာကိန်းမှန်ပါဗျာအဖ
ထဲတော့မရှိဘူးဗျာမှန်ပါဗျာအကြောင်းရှိတယ်ဆိုရင်မင်းမညာဘုံညာမြဲတွန်းချမယ်ဆိုတဲ့သဘောကလည်းရှိတယ်ဖြစ်ပါဗျာသူကတွန်းမယ်ဆဲတယ်ကိုယ်ကလည်းလွတ်မယ်ဆဲတယ်မှာဒကာဓမ္မတို့သူကတွန်းမယ်ကိုယ်ကရှောင်မယ်မှန်ပါဗျာဒါပေမဲ့အကြောင်းကတွန်းမယ်တရားလည်းစောင့်နေတယ်ရှောင်မယ်တွန်းရှောင်ရမှာပုဂ္ဂိုလ်ကလည်းတွန်းမယ်တရားသိနေလို့ဖြည်းဖြည်းရှောင်တော့တော်မလားညံ့ညံ့ရှောင်မှတော်မလားအဲ့ဒါကများတို့ကဒကာကျော်တို့ကကြည့်ရှုမနေပါနဲ့မှန်ပါဗျာအနက်ဖြင့်တစ်ပဲရွှေ့နေပါနဲ့မှန်ပါဗျာသဘောကျပါပါဗျာဥမာရင်ဘယ်နဲ့မှားတယ်မှန်ပါဗျာမှန်ပါဗျာအနက်ဖြင့်တစ်ပဲရွှေ့လိုက်တော့တွန်းမဲ့တရားကနိုင်သွားလို့ရှင်းအသေးစောတယ်ပြောမှန်ပါဗျာအသေးစောလို့ရှင်းပြန်ဒကာဓမ္မတို့မင်းညာဘုံညာကမရလိုက်တော့သူတို့ကအနိုင်ယူသွားမှန်ပါဗျာကိုယ်ချောက်ကြရတဲ့ပါသွားတယ်ရှင်းညာဒါနဲ့ဘုန်းကြီးတို့ဓမ္မတွေတွန်းမဲ့တရားရှိရတဲ့အတိုင်းအဆောင်သေးတဲ့အလုပ်ကိုလုပ်နေကြတယ်ဆင်ဒီလူတွေမိုက်တာတော့မရှိဘူးမရှိပါဘူးဒါလုပ်စီခြင်းတော့ပြောတာလားပရမတ်နဲ့မှတကယ်ရှိနေတာပရမတ်နဲ့ရှိနေတာမဲ့နဲ့မပယ်သေးဘူးဒီဘဝအကုသိုလ်တွေကတော့မနှဲတာမနှဲပါဘူးနောက်တော့ပါလာတဲ့အကုသိုလ်တွေကမနှဲပါဘူးသဘောပါကြဒါလည်းကဘာလို့မှတော့လို့ဘုရားဓမ္မတွေကမနေတော့မှာ။အိုးသူတို့ကတွန်းချမယ်ဗျာ။မှန်ပါဗျာ။ရှင်းညာ။ရှင်းပါဘူး။သူတို့ကလည်းဓမ္မတွေအနုတ္တိယသဘောနဲ့တော့စောင့်။စောင့်ပါဗျာ။ဓမ္မတွေရဲ့သူဆရာသမားမိပြုပေးကြတာရှောင်းနဲ့။မှန်ပါဗျာ။ဒါလည်းဘာကပိတယ်လို့လုံးဝလဲဆိုတာရှောင်းနဲ့လို့တာ။မှန်ပါဗျာ။အဲ့ဒါအရှောင်းကနေနေပြီးဟိုအတော့ကသောသွားမှာလဲဆိုရင်ညာ။မှန်ပါဗျာ။အဲ့ဒါရက်ကြတော့ဖြေးနိုင်ရောက်ဖြေးနေလေလေမှားချက်သံလေးအချိန်ဆွဲလေလေမှားချက်ပါလေသဘောပါဒါပြန်မှရင်တို့ဘုန်းကြီးပြောတာဒီမြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်ပါတယ်မြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်တော့ဘုရားကနှစ်ဖက်မြင်တော့မှတရားလည်းသူမြင်တယ်မြင်ပါဘူးကျောင်းမတရားလည်းသူပေးကျောင်းမတရားလည်းသူပေးတာအဲ့ဒီပြည့်တဲ့ဓမ္မဓမ္မဝိပဿနာကိုဒကာဓမ္မတွေကမလို့လိုက်လို့ရှင်တွန်းမဲ့တရားကတွန်းတော့ပါဘူး။တွန်းရလေဘုရားဒကာဓမ္မတွေပြန်ပြီးမတက်နိုင်ဘူးတဲ့။တယ်လည်းကြောက်ကြတော့။အဲဒါကြောင့်သာကိစ္စ၊သမိကိစ္စ၊ဆွေကိစ္စ၊မျိုးကိစ္စ၊ရက်ကိစ္စ၊ရွာကိစ္စတွေနဲ့ကိုအဲ့ဒါကိုယ်ကိစ္စမဟုတ်ဘူးလို့ကိုဒကာကျော်သမီးမှောက်ရတယ်။ကိုယ်ကိစ္စလို့ဆိုလို့ရတယ်။ဒီမင်းတို့ကခေါ်တာလည်းဟုတ်တယ်။ငါတွန်းချမ်းမယ်တရားဥပွားလို့ရှင်ငါကိုယ်ယုံတယ်မယ်ရှင်းဝါမယ်တရားငါရည်ကြည့်နေတော့ပြောလိုက်ဆံပါ။ပြောလိုက်မပြောလိုက်။ဒါညံနဲ့နားထောင်တော့မှဒီရေဟာ။ဩသူတို့ကရက်ကိစ္စ၊ရောကိစ္စ၊ဆေကိစ္စ၊မြေကိစ္စ၊ဇီဝရေးကိစ္စနဲ့ကောင်းစေခြင်းလို့ပြောတယ်လို့ဆိုကြတာပဲကို့မှာကဆရာဘုန်းကြီးဟောတဲ့ဘုရားတရားနဲ့ကြည့်လိုက်တဲ့အခါကျတော့သူကောင်းတာအကောင်းဖြစ်မဟုတ်ပါလားမှန်ပါဘူးကိုရှောင်ရမယ်လို့ကအကောင်းဖြစ်ပါလားမှန်ပါဘူးတော့မယ်တရားမရှိရင်လည်းဘုန်းကြီးကတော့ break ရဲ့ပြောဖို့ဆောင်ကြီးလိုသေးမှန်ပါဘူးသဘောပါမှန်ပါဘူးတော့မယ်တရားမရှိလို့ရှိရင်လည်းတခါကျွဲခပ်ဖြီးပြီးပေါ့လို့ဘုန်းကြီးပြောရမယ်မှန်ပါဘူးသဘောကျအဲ့တော့မလုပ်ခဲနဲ့ဓမ္မနိဓမ္မပရိပတ်တိဆိုရက်ဖြစ်တဲ့လူကိုမလုဖဲနေတဲ့ပုဂ္ဂိုလ်များတွောမဲ့တရားရှိတာကိုစောင့်နေတာမှန်ပါဗျာကဲတမဲ့တရားကိုဒီမှာအာမခုမှန်ပါဗျာတွောမဲ့တရားကိုမှန်ပါဗျာအဲ့ဒါအနာဂတ်ဝေဆိုတာဥမာလည်းမှတ်လိုက်စမ်းပါမှန်ပါဗျာမလုတဲ့ပုဂ္ဂိုလ်ကအနာဂတ်ဝေစောင့်မှန်ပါဗျာမလုတဲ့ပုဂ္ဂိုလ်ကအနာဂတ်ဝေစောင့်ပါဗျာငါကျေသဘောပါဒါကအင်္ဂုတ္တမလာတာပါဒကာဓမ္မကအင်္ဂုတ္တပါဠိတော်မှာဟေးတဲ့တွန်းမဲ့တရားလေတွန်းမဲ့လို့မင်းလာနဲ့ပြင်တွန်းချမဲ့လို့သူကဆုံးခဲ့တဲ့ချက်နေကြကိုကယနေ့မရှောင်လို့ရှိရင်ဒါအနာဂတ်ဘေးပြင်ပြီးသူစောင်းမျောနေတဲ့ယန္တနဲ့သူတွေ့သွားတာကွာရှင်းမလားဒါရင်ခင်ဗျားတို့နဲ့ပြင်တစ်ပဲရွှေ့နေတာညာကိုစောင့်လာတာဘေးကိုစောင့်တာဘေးကိုစောင့်ပါဗျာအမလေးဒကာဓမ္မကဘေးဆိုတာကမစောင့်ပါဘူးရှောင်ရတယ်နော်မှန်ပါဗျာခင်ဗျားတို့ကဘယ်နဲ့ဖြစ်နေစောင့်ပါဗျာဟာရကျဲတောင့်တယ်လူစောင့်နေတဲ့ပုဂ္ဂိုလ်ဆိုလို့ချင်းဖြင့်အမိတ်ကြီးကဖြစ်ရတယ်ဖြစ်ပါဗျာဖြစ်တယ်ဘုရားဖြစ်တယ်ဗျာအေးဒါကြောင့်တရားကိုမဟုတ်ဘူးဒါ
ကျမ်းဂန်တွေမျိုးမျိုးညှိပြီးဒီကာလဒကာဓမ္မတွေကိုကိုရေးကြည့်ရအောင်ကိုသိပါစေတော့အင်္ဂုတ္တတွေကလည်းယူပြောနေတာအမှန်တော့ပေါ့လားပေါ့ပါဗျာခင်ဗျားတို့မှာမလုပ်ဖဲနေလို့ဓမ္မလေးဓမ္မပฏิပတ်တိမလုပ်ဖဲနေလို့ရှိရင်ဖြင့်သက်ဆိုးရှည်กว่าမှန်ပါဗျာဘယ်နဲ့သက်ဆိုးရှည်กว่าဘာကြောင့်လဲဆိုတော့အနာဂတ်ဘေးဆောင်တယ်လို့မှန်ပါဗျာဘယ်လိုဆိုကြအနာဂတ်ဆိုတော့ဓမ္မတို့ကိုဘိနာဘိတေဘိကလည်းတွေ့ရမှာရှိကရှိရကိုဗျာအဲဒီတော့နောက်ကဥပပိကဥပိစေကဥပဒါတကံနေကလည်းနောက်ကတွန့်ချမလို့ဒါတော့ကြည့်ရည်ရပါဗျာခင်ဗျားတို့ကစဉ်းစားကြည့်ကံဖြစ်တဲ့မျက်မှောင်မရသေးတော့စောင့်နေတယ်ဆိုတော့မသိကြဘူးလားသိပါပါဗျာကံဖြစ်တဲ့မျက်ကိုမရသေးသိပါပါဗျာအဲဒါကြောင့်ဘုန်းကြီးကတခါကျအရေးကြီးပြောတယ်သိပါပါဗျာခင်ဗျားတို့ပေါ့လားသိပါပါဗျာခင်ဗျားတို့ဒီဘုန်းကြီးတွေပြောဆိုမှုဘုရားတွေဆုံးမမှုကိုမလဲညာတဲ့ပုဂ္ဂိုလ်ဖွင့်ရခြင်းဖြင့်ခင်ဗျားတို့တွန်းချမယ်လို့စောင့်ပြီးရှောင်မွေရအလုပ်ကိုအရေးမကြီးတဲ့ချက်မိမိပါဝင်သွားတာမပါဝင်ဘူးတိတိကျကျဉာဏ်နဲ့ထောင်ကြည့်ပါမျက်ပြင်တစ်ဖက်လာနေနှစ်တည်းရွှေ့နေတဲ့ပုဂ္ဂိုလ်တခါတည်းဘယ်လိုပုဂ္ဂိုလ်လဲတွန်းမမယ်အနာဂတ်ဘေးဆောက်ဒဂါရမလူပါဆုံးအဲ့ခင်ဗျားတို့ပြောရင်ပြောရင်ဆရာတဲ့ဟာဖြင့်ဒီနာဂဘိဆောင်တဲ့အတန်ဒီပါတော့သို့တော်တမညာနာဘုရင်တို့ပါဠိတော်ကြီးတွေဘုရားသခင်ကိုယ်တော်မြတ်ကြီးဟောတာလည်းမကြဘူးတော့ဘုံကြီးရဲ့ပြက်ကောင်းရှာတာလေဒီလိုပြောလေဘယ်လိုပြောလဲဘုန်းကြီးတို့ကမကောင်းဘူးกว่าဘုရားမကောင်းဘူးကွာမင်းတို့ကလည်းမင်းတို့မိတ်ဆွေကျင်းတို့အင်းရွေးချက်ကောင်းရှာတယ်လို့ခုံလိုက်ပြီးပြောတာသင်္ခေတ်ကဒူစီကားလို့ရှင်လက်ရွှေရဲ့ရွှေဆိုတာအနာဂတ်ဝေးဆောင်နေတာပေါ်လာပါဘုရားဘုန်းကြီးတို့ဓမ္မတွေအနာဂတ်ဝေးကလည်းဧကန်ရှိနေတဲ့ဓမ္မအဆောင်ဆုံးကခန်းနေဦးမယ်ဓမ္မလူတော်ဒီပါဒီရှောင်းလုံးကိုမလုပ်တော့ဘူးဆိုလို့ရှိရင်ဖြင့်ခွန်းနိုင်ကပြည့်တွေစုအကုန်ဟောတိကံဖြစ်ပြည့်တွေစုတွေအကုန်ဟောတိကံဥမာရင်ဘယ်လောက်နာတော့ရှိသေးလဲပြည့်တွေစုတွေပါဖြစ်တယ်အကုန်ဟောတိကံကဲတကယ်ကြည့်တဲ့နာတာတော့မရှိပါဘူးဒါဖြင့်ဒီနေ့ပြောရဲမြတ်စွာဘုရားအနာဂတ်ဘေးဟောတဲ့နေရာဌာနຢາແຮງປ່ວຍໃນແຂງນີ້ຊິວ່າແຊ່ນະຕະເຊັດແຮງຫຼຸຫຼຸສໍານແນ່ແຫຼະອຸມານຕະເຊັດແຮງບໍ່ລະຕະເຊັດແຮງບໍ່ລະເອີ້ລະຍາບາລີດໍເລີຍອະມຍມຍຍິດີກາຍາພະຍາຮ້ອງເດືອດາລີປ ્યો ນີ້ດຽວລະຕີຕີແຊ່ຈະຫມັດສະຫາປ ્યો ນີ້ຫາຫມົກຄູດຽວປ ્યો ນີ້ຍິ່ງນີ້ເນາະຍິ່ງນີ້ບາດາງນີ້ດາພຽງແກ່ນະມາဆုံးသီးတာပုဂ္ဂိုလ်ကဘာလို့ဆုံးတကားသိမမေ့ပါနဲ့မမေ့ပါနဲ့အဲ့ရနှခုဘောလက်တန်ပြိကလာအိမ်မဲ့တန်မင်းဘယ်ချိုးစားတော့ကိုယ့်ကိုယ်ကိုမေ့ပါမင်းဆရာကောင်းတွေ့ရလားတွေ့ပြီသာသာတွေ့ရလားမေ့ပြီဘုရားရှင်ရဲ့ဆင်းရဲခံတာသစ္စာတရားများများဟောရတဲ့ဆရာသမားများတွေ့ရလားမေ့ပြီမင်းတို့ထောင်ထားတဲ့ညာညာပါရတာမေ့ပြီပါပါဗျာဒါဖြင့်မင်းပါလို့နေရေတော့မင်းတစ်ခုသေးလို့တော့ပါလားပါပါဗျာပါပါဗျာဒါဖြင့်ဗျာဒီကနန်းလေးကလုံးတိုးရရတာနဲ့ဥမာရင်ချက်တို့မှာအလွန်ကြီးကြီးများပါဗျာပါပါဗျာများတယ်များပါဗျာအဲ့ဒါကြောင့်ဘုရားကျွဲ့ဩတို့ဓမ္မနုဓမ္မပฏิပတ်တိအလုတ်ခူးတစ်ခုသေးပါလားပါပါဗျာတခြားအရာကဖြင့်တို့ကြိုးစားခဲ့ကြတော့ခီးပေါ့ပါပါဗျာဒီတလုံးချော်တာနဲ့တကံလေအားလုံးပြောရမယ်ဆိုလို့ချင်းတို့တော့မိုက်တွင်းတတ်တာမရှိဘူးဆိုရဲမဆိုရဲအဲ့ဒါတခြားတော့ဘုန်းကြီးကပြောလို့ချင်းခင်ဗျားတို့ကဟောဘုန်းကြီးကတကယ်တော့မလေးအထုစိတ်ရှားရင်ရှားလုံးလို့အထုစိတ်ရင်ရှားလုံးလို့ခင်ဗျားတို့လေလေလေးမထိုးပါနဲ့ပါပါဗျာမှားတယ်မထိုးနဲ့ပါပါဗျာအထုရှားရင်ရှားလုံးလို့မဟုတ်ပါဘူးပါပါဗျာရှုံးကြံလုံးလို့ပြောတယ်ပါပါဗျာ
သဘောပါကြအာရုံစေခြင်းတော့လည်းရှုံးရတာနော်အဲဘုန်းကြီးတော်ကရှုံးမြတ်ကိုကြွက်ပြီးဒီရှုံးရတာအကုန်နိုင်ရာပြီးမှဒီချက်ကြမှာရှုံးတယ်လို့ပြောသဘောကြခင်ဗျားတို့အထုတ်ကခင်ဗျားတို့ရေးပါဟုတ်ကဲ့ရှုံးတာမရှုံးတာမတွတ်တာပါဆိုလို့ဥမာရင်ရှုံးကြပြတာမှန်ပါဗျာဓမ္မာနုဓမ္မပရိပတ်တိဒီလုံးလေးရှုံးလိုက်တာတခါတည်းကြိတ်တာအကုန်နိုင်သွားမှန်ပါဗျာမှန်တယ်လားမှန်ပါဗျာဒါပေမဲ့ကြိတ်တာစီမံလို့ခံရလို့ချင်းသုံးရတော့ပါတွတ်တွတ်အယိုးမြုပ်เสียရတဲ့နေရာပဲမှန်ပါဗျာသဘောကြ။သုံးတဲ့ဘဝလုံးနဲ့ဇာနေရာတွေပဲဆိုရင်တော့မတွေ့ပါဘူး။ဟုတ်။ဘယ်နဲ့ကြောင့်တော့တော့အလောင်းနဲ့ထပ်ပြီးဒီကရဘုရားတစ်ခုကြမြေကြီး73မိုင်တက်အကိုရိုးတွေပြုတ်ရပါလိမ့်မယ်ဆိုတော့ဓမ္မာတုဓမ္မဝတိပရိတစ်ချက်နဲ့ထော်တော့။ဟုတ်။ညာနဲ့ဆိုရတယ်။ဒကာဓမ္မဘုဒ္ဓံပြောနေလို့တန်းနေတာလားတဲ့အမှန်တရားလားလို့ဆိုတော့လည်းခက်ခက်အမှန်တရားပါအမှန်တရားပါတဲ့ဘာရောက်ပါလိတော့ဒီမှလဲတဲ့မင်းတို့ဝေပုံကတောင်တော့တစ်ချက်လွဲရင်နာလိမ့်မယ်တော့ဝေပုံကတောင်ဆိုတော့ဒီနေ့ကပြောခဲ့တဲ့လေးရက်တည်းလေးရက်ချင်းအမှန်ပါလူတယောက်အယိုးတွေကဒီတစ်ချက်လွဲတော့ရဲ့လူတယောက်အယိုးတွေကလေးရက်တည်းလေးရက်ချင်းတော့ကုန်ပြီးတော့မှဘဝမှာကျွတ်နေအမှန်ပါဆိုတော့တရေကြပါမယ်တပံရဲတော့လည်းမကြိုက်ဘူးဘယ်မှာရင်တော့ခုတ်တယ်အပြင်မရှိတော့ပါဘူးဒါပြန်အလွဲခံကြမလားမှန်ပဲဖြစ်အောင်လုပ်ကြမလားဆိုတာဖြင့်မေးဖို့လည်းမလိုတော့ပါဘူးဘယ်တော့မှဖြင့်တတိယတို့ဒီဘဝအရှုံးမပြေတော့ဘူးဗျာကိစ္စဆုံးမဲ့လုံးလိုက်ပါတော့မယ်ဆိုပြီးဒီကလာဆုံးခဲ့ရချင်ဘာကြောင့်တိုက်တွန်းလုံးနာမရေဖြစ်စဉ်ကြိုက်တာတိုက်တွန်းလုံးမဟုတ်ပါဘူးတိုက်တွန်းလုံးဖြင့်လည်းဝိကုလကံကြီးကိုဘုရားကထည့်မဟုတ်ပါဘူးပြေရတယ်လည်းဘုန်းကြီးကထည့်မဟုတ်ပါဘူးဘာကြောင့်ဘုရားကဒုံလဘ6ပါးကိုလည်းထည့်မဟုတ်ပါဘူးဘာကြောင့်ဘုဒ္ဓဘာသာကတပါးနဲ့လိုလာနဲ့နာသွားတယ်နာဘူးလားအဲဒါပြန်တခါကျဲဘာတခုဟာကျွတ်တို့အရေးကြီးဆုံးချက်ပါလိမ့်မလဲဆိုတော့ယနေ့ပေါ်ပါလိမ့်ပါဘုရားဥမာဘာပေါ်တမန်ပါဘုရားရှင်းမလားရှင်းပါဘုရားအားလုံးတရားဓမ္မတွေနာယူနာခြင်းနဲ့တရားကိုမနာလိုက်ပါဘူး။အော်တို့ရေးပါကြံသေးတော့ဆိုတော့ကတို့ရေးဆုံးမှာပေါ့လားတဖုန်လဲကြံပါတော့လားကြံလေရေးကုန်ဆုံးပါဓမ္မနဲ့ဓမ္မပိပတိတခုကကျန်တော့လေဆိုတော့ချင်းဖြင့်နောက်ဆုံးမိတ်ခြေလမ်းလေးခုံနှမ်းလိုက်ပါဘုရားသဘောကျနောက်ဆုံးမိတ်ခြေလမ်းလေးခုံနှမ်းလိုက်လို့ချင်းဟိုမှာပဲတန်းဆိုတဲ့နိဗ္ဗာန်ရောက်ပါလိမ့်မယ်ရောက်ပါဘူးမရောက်ချင်ရှိသေးရဲ့ရှိပါပါဘုရားအဲဒါကြဲဒီလောက်ဆိုတော့ချင်းဩကိုရေးရကိုတွက်ကင်းရရပါလိမ့်မယ်ရပါပါဘုရားမှန်ရပါလားရပါပါဘုရားဒါရင်ဒီတွက်ကင်းကိုဖြင့်အင်းကြိုးစားပြီးဒီကရဓမ္မနိဓမ္မပိတလုံးချစ်တော်မယ်ဆိုတာယနေ့အကြီးကျယ်ဆုံးပဲချက်တာပါဘာမှမလိုဘူးခင်ဗျားတို့ဘာလို့ ਆ လဲဓမ္မနိဓမ္မပိပတိတလုံးဟာဖြင့်အလွန်ကြီးကြီးဘုရားကြာပြီးရေဘောပင်တဲ့ညာဆိုတဲ့နေရောင်ကြီးနဲ့မတွေ့ရလေအင်းနဲ့မတွေ့ရရင်ဥမာရင်ပွန့်ပါမုံပြီးကြလာတခါလေသူ့ရဲ့လက်ကုံသွားတဲ့အတွက်ကြံမုံကြံမြုံဖြစ်တော့မနာဘူးလားမနာပါဘူးသဘောပါပါပါဘယ်ကြကြောင့်ဆုံးပြီးတဲ့ပုဂ္ဂိုလ်ကအလုံးစုံဆုံးတဲ့အခါမှာတခုရဲ့ဖြစ်ရာရှိတဲ့ဥစ္စာတခါကျရင်ဖြည့်ကြီးဖြည့်လိုက်ပါမနာပါဘူးအဲ့ဒါကြောင့်ရိုးပြည့်ပြည့်အေး၆၆လုံးလိုက်ပါကွာဆိုတာသူကျေပြည့်စုံမှုကြားတယ်ဝိပဿနာလုံးကိုအယုံကြည်ကြတခုမှမရှိဘူးမှန်ပါဗျာဘာလဲအရင်ရော60ရှိပါဘူးမှန်ပါဗျာမတန်းတော့ဘယ်နဲ့လောက်လာမှမဟုတ်ပဲမှန်ပါဗျာတစ်ခိုင်နဲ့တည်းလောက်လာမှမဟုတ်ပဲမှန်ပါဗျာအမင်းကြီးဒီပသာကြီးဒီအင်းဖြန့်ပြီးခြေောက်ဆန်းတဲ့အခါလှမ်းလုံးနေနေပြောတာမှန်ပါဗျာတွေ့တဲ့အခါတွေ့တဲ့အခါတွေ့တဲ့အခါမှန်ပါဗျာဒီကံတော့ကိစ္စမီးဒီကံကွာလည်းလုံးနေနေပြောတော့ဘယ်ကအယုံကြည်ကြရှိရဟုတ်ပါဗျာဟုတ်တော့ဘုရားသခင်ကရုဏာ
ာကြီးကယောက်ျားလေးသုံးအားဆိုတာစိတ်ချောချောမြင့်မြတ်ရမှာกว่าခေါ်လိုက်ပါပါပါရှင်းမလားရှင်းပါပါယောက်ျားလေးသုံးကားကြီးရိုးတည်ရေ6ဝေးကြီးกว่าပါပါဒီမဲ့ရန်ဘုံညာမပွင့်ရရင်ဖြင့်မနေဘူးกว่าဆိုတဲ့စိတ်ချမ်းမြင့်မြတ်ပုံဒီတိုင်းထားပါလို့ပြောတယ်ပါပါပါခေါ်ရပါလားပါပါအဲ့ဒါဖြင့်ဒကာဓမ္မတို့ဓမ္မနုဓမ္မပရိပတ်တိလောက်တာဖြင့်အလွန်ရည်ကြည်ပေါ်ဆိုတဲ့ဥစ္စာဖြင့်ဘာမှခင်ဗျားတို့သင်ခြင်းမလဲနဲ့သူပြီးပြီးတော့မှာပဲတော့ဆုံးဖြတ်ပြီသူပြီးရင်ပြီးတော့ပါဘယ်တရားလေးလေးစားစားနဲ့ပြောနေတယ်ဆိုတော့လည်းဥမာကရိပ်မိပါရိပ်မိပြီတဲ့ရှော့စိတ်ကလုံးမှမထည့်ပါနဲ့ဆိုတာကိုလည်းပါရမီတွေစုံမိသားလို့ပြောပါတယ်ရှင်းပြီပြန်ပါဘယ်ဒါဖြင့်ဓမ္မနိဓမ္မပတိပတ္တိလို့လုံးတော်လေဆိုတော့မနေ့ကတရားကိုဒကာဓမ္မတို့အစလေးပြောပြီးနောက်ပိုင်းမှာဝိပဿနာအလုံးလို့ပုံကြာဟောမှန်ပါဗျာကြာဝိပဿနာအလုံးကိုဟောတဲ့တွေ့တဲ့ကြာချက်ချင်းသောတာပန်ဒီဃာထောက်ဝင်ရှင်းရင်ဖြင့်ဩဓမ္မနိဓမ္မပတိပတ္တိလို့ကတည်ရည်ကြည့်ပါလားဆိုတာဒကာကျော်ပေါ်လာဟောပါဗျာမပေါ်လာဘူးလားဟောပါဗျာအရင်အလုံးနာဆောင်ကြပါဒကာဓမ္မတို့မနေ့ကလေးကြံပြီးတူပဲဖြတ်ပါတယ်မှန်ပါဗျာမြတ်စွာဘုရားကိုရမကြီးကလေးတို့မှာပြန်ဆုံးပြီးဒီကရနေတဲ့အချိန်မှာတရားကြီးလာပါတယ်တဲ့လာပြီးဒီကရဘုရားရှင်သူကတရားပြန်နေရတယ်ဆိုသူကြံလုံးတွေဟာတရားတော်ဘုရားပွင့်ငါလုံနေတယ်ဘုရားရှင်ကမင်းမြန်ကြည့်တဲ့အခါဂုံကြီးသိက္ခာကြီးတကူကြီးတွေရှင်မှာမင်းမြန်ကြည့်တဲ့အခါဒကာကျော်ဘာမှဖြေမရဘူးမှန်ပါဗျာတန်ရဝိရိယချာရှင်းအောင်ဘာမှမရတယ်ဆိုတာသူ့မှာအဆောင်ကြီးစောင့်နေရပါတယ်မှန်ပါဗျာနောက်ဘုရားပွင့်လာတယ်လို့ကြားတော့သူယင်မပြေးလာတယ်လို့ဒကာကျော်မှတ်တယ်မှန်ပါဗျာဒကာလည်းတော့မေးတယ်ရှင်ဘုရားကြီးတော့မသိရဲ့ဆိုတော့မေးရည်ဆိုတော့ဘုရားရှင်ကိုရမကြီးကလည်းမင်းသားများရှိတာဂုံကြီးကြီးမကွာမေးပါပါဆိုတော့ရဲ့ခြင်းခြင်းကိုပါပါရှင်ဘုရားလူရဲ့ကျမ်းမာရေးကျမ်းမာရေးလိုက်စားပါရဲ့ကမ်းနဲ့ကိုယ်ကိုယ်ကိုယ်မေတ္တာရဲ့အများကြီးကိုကြပါရဲ့ကမ်းနဲ့ရှားကောင်းတော့ကောင်းနေနဲ့ကျွေးမွေးပြီးဒီကလာပြည့်ကြစုကြပါရဲ့ကမ်းနဲ့ဘယ်နဲ့ကြောင့်ယောဂများအသက်တူပါ့မလားကလေးပါပါမေးတာအမှန်ပွင့်ကြတယ်လို့ဒီကတဲ့အောင်မေးပါပါအဲ့ဒီမှာဘုရားရဲ့ကံကဘာပဲလုပ်နေနေကွာအဲ့ကမိတ်ဆွေရဲ့ရှိရင်ဒါလာမှာပဲဆိုတော့ယောဂမြတ်တဲ့တူရာဘူးကြောင့်လို့ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေကတရားတွေကိုယောဂကျင့်နေမှာလေဆိုသိအောင်ကိုပါနဲ့သိအောင်ဥပ္ပဓမ္မကလည်းရှိပါလေဥပ္ပဓမ္မကဆိုတာကဥမာကမှားလိုက်အထောက်ပံ့နေပဲရအပြောက်မရဘူးပြောအထောက်ပံ့တစ်မျိုးအပြောက်တစ်မျိုးတော့သဘောရအထောက်ပံ့တစ်မျိုးအပြောက်တစ်မျိုးအဲခမင်းကဘောဇဉ်တို့ကအထောက်ပံ့တော့ရတယ်ယောဂအပြောက်တယ်မရဘူးအပြောက်ယောဂအပြောက်ကြတယ်ခင်ဗျားတို့ဒီမှာနဲ့ပြောတော့သိခမင်းကအထောက်သဘောရသိကြတယ်ပြောင်းပါဗျာအဲအထောက်ပံ့တဲ့မျိုးအပြောက်တစ်မျိုးပါပါဗျာရှင်းမလားရှင်းပါပါခုနည်းတူပဲတဲ့ခင်ဗျားတို့ခုကျမ်းမေးချမ်းသာရေးဒီပြညာတွေလောက်ပြီးဒီကကနေကြတာကအထောက်ပံ့တာဖြစ်တယ်ပါပါဗျာတကယ်ရောတာပြောက်ပေါ်ရတော့အိတ်တမေခရိယာကိုမြစ်မရှိအောင်ခင်ဗျားတို့ဥပဒနာရှုနိုင်ပါပါပါဗျာပေါ်ရပါပါဗျာအိတ်တမေခရိယာကိုမရှိအောင်ရှုနိုင်လို့ရှိရင်သူလက်တာရဲ့ရောတာဆိုတော့ဥမာရံရှင်းရသည်သူပြောင်းနေပုံပြောရှင်းမှန်ပါဗျာရှင်းမှန်ပါဗျာဒါနဲ့တရားမကျင်းတဲ့ဓမ္မကဘုရားဣဒ္ဓမေတ္တရာကြောင့်သက်တူယောဂများဆိုတာဒီလိုများသံဃာရှင်းလို့ကျင်းပါပြီဒီဣဒ္ဓမေတ္တရာကဘောရများလားလို့တပည့်တို့သံဃာရောက်ပါလိမ့်မလဲဆိုတော့ပရိသတ်တို့ကအကြောင်းမှန်ပြီမှန်ပါဗျာတော်မှာမြင်လိုက်တော့မင်းအနာဝိရကဓမ္မတွေဖြေကြမယ်ဆိုရင်ပါဖြေကြမယ်ဟုတ်ဟုတ်ပြီဟုတ်ပြီချက်ချင်းမမြင်လိုက်ပါဘုရားဓမ္မကအိတ်တမေဇိယဘယ်ကလာပါလဲချက်ချင်းမမြင်လိုက်နော်သိချာကြည့်ပါမဲရပါလေရွေးကြတော့မယ်ဆိုတော့ကိုရရနေတဲ့အမတ်ဘက်ကတော့ကိုခင်တဲ့ဘက်ကချက်ချင်းကြောက်ဟုတ်လား
ဟုတ်တယ်ကျောင်းသားတွေပဲပေါ့။ဉာဏ်အမျိုးမျိုးဘုံမပြင်းလင်းကြတဲ့ခါပြီးကျောင်းညာတယ်ဒါကတိတူလိုက်ကျင်တတ်တယ်။မကျင်တတ်ဘူး။အဲ့ဒါညှင်းစုတယ်။မှန်ပါဘူး။အဲ့ဒါဘာပါလဲဆိုတော့အပြောတွေကမဲဆွဲတာကြီးပါ။မှန်ပါဘူး။အစရှိနေတာမဲဆွဲတာဆိုတဲ့ကဘာပါ။ဘယ်လိုဆွဲတယ်ဗျာ။အဲ့ဒါဘူး။အဲ့ဒါဆွဲတယ်။မှန်ပါဘူး။သဘောကျ။မှန်ပါဘူး။မဲဆွဲတာကကွာဥစ္စာလည်းဟာဒီပါ။ဒါဘာလဲဆိုတော့ဣဒ္ဓာဘုရားခင်ဗျားတို့ကဣဒ္ဓာဖြစ်မူခဲ့သုံးစကားနဲ့ကြည့်ကြတာဖြစ်မြဲတယ်မှန်ပါဗျာဣဒ္ဓာလည်းဘုမထင်ဘူးတကယ်ပါဗျာစေတ္တကတော့ဘာလဲဣဒ္ဓာဘုရားဣဒ္ဓာလည်းဘုရားဘာလဲဒီဘယ်လိုမျောလင်းချက်တွေအင်းမျိုးဘုံဘုံကြောင်းကြလေကန်းတော့ဒကာကြီးတို့ကဘယ်လိုပြောလိမ့်ရှိမိတ်ဆွေကွာကွာကွာအလကားကဆုံးတော့လိုက်လာရဲရတယ်ဘုရားတန်ဆိုတာရေးမိရောပေါ့ဘုရားရေးဣဒ္ဓာဣဒ္ဓရတံဆိုတာသဘောကျ။ကောင်းပြီတဲ့။မင်းကလေးရတာတော့ဖြင့်တရားဓမ္မတို့တဲ့ဒီဖြစ်တဲ့လူတွေတော့ဖြင့်ဘုဘက်ကဟာကိုဣဒ္ဓဖြစ်တာ။သဘောကျ။မင်းကလေးရဆိုတာကတော့တရားဓမ္မတို့ဝန်တုံမှုပါ။အဲ့ဒါဝန်တုံမှုကဆိုတာဘာလဲဆိုတော့ကိုချစ်တဲ့လူကတရားဓမ္မတို့ငွေလည်းမကုန်စေခြင်း။နိုင်လည်းနိုင်ပါပါဘုရားကုန်လေခြင်းကဘာပါလဲသိပါပါဘုရားသိရပါပါသဘောကျအဲဒီမှာဒီဆက်ပြီးတော့ဒီပွဲတွေကဘာပွဲလို့မြဲခြင်းအိဒ္ဓမေတ္တိရပွဲတွေပဲပါပါရင်းမိဗလားဘာပွဲတွေသိပါပါရှင်းတယ်ဒါနဲ့အိဒ္ဓမေတ္တိရတကယ်ကြီးဘုရုကလာပါလိမ့်ညာပါပါရှင်းခြင်းမုံမြင်ကဧကမေတ္တိယရှင်းရှင်းမင်းမြင့်ကလာတာပဲဆိုတော့သိကြပါလားရှင်းတဲ့လူကဧကလည်းပါလားပါပါမုန်းတဲ့လူကတော့ငါကကွာဆိုတော့မေတ္တိယပါပါဒါဖြင့်ဒီတယောက်ကဲမှာကိုကိုရှင်းတဲ့လူနဲ့တွေ့ရခဲ့ကကိုတန်တယ်မှာတရားနှမျိုးဖြစ်ပါပါကိုရှင်းတဲ့လူကြတော့တရားသိနိုင်သေးခြင်းဘုရားကဘုံတော့ဒီချိန်ထိုးလဲတယ်ကောင်းတယ်မေတ္တိယရိမ့်နေပါလားဒါဖြင့်တရားဓမ္မတို့ဖြစ်ခြင်းမုန်ခြင်းကြောင့်ပါလာတယ်ဣဒ္ဓမေတ္တိရလာတယ်ယေနိရိနောအဲဒါဖြင့်တခါနောက်ပြန်ထုတ်ပြပါဖြစ်ခြင်းမုန်ခြင်းကတော့တရားကျေတို့တရားအစ်တို့ဘယ်ကလာပါလိမ့်မယ်ဟောသူနိုင်လို့တဲ့ခန္ဓာပါပဲသဘောကျဘုရားကရှုံးလို့တဲ့ခန္ဓာပါဒီဘက်ကချစ်တဲ့လူကြကြရနိုင်ရတဲ့ဆန္ဒရှုံးတဲ့ပုဂ္ဂိုလ်ကြရရှုံးလို့ရဆန္ဒကြောင့်ဆိုတော့သိကြပါလားသိကြပါအဲဒါဖြင့်ဘုရားဓမ္မတို့ဩဒီဆန္ဒတစ်လုံးကြောင့်ရှင်းရှင်းမင်းညလားရှင်းရှင်းမင်းညဣဒ္ဓမေတ္တိယဖြစ်ရဣဒ္ဓမေတ္တိယဖြစ်ရဒါကြောင့်လည်းအသက်တူယောဂမြာပေါ်နေတော့တောင်းနေတာဖြင့်ဘုရားဓမ္မတို့တွတ်ပါဦးတဲ့ဒီသန္ဓကလည်းတကားပြည့်မင်းကခေါ်ပြီပါပြီတဲ့ဘယ်ကများလာပါလိမ့်မလို့ဩဝိတက်ကလာပါပဲပါပါကိုယ်အလုတ်ကြိုင်နဲ့အကြံစင်းနဲ့ဆိုတော့ဒီဘုက္ခုနဲ့မှကြံစင်းလို့ဖြစ်တာဒီပြည့်လူတွေတက်လာလကားပဲပါပါအကြံစင်းနဲ့ရိပ်ပြီလားဘယ်ကဒီပြည့်လူတက်လာရင်ဇင်နာပါမလားတို့ကြံစီနေတော့သူနဲ့မှတိုင်ငုံတိုင်ငုံပဲဖြစ်တယ်။ဟုတ်ဘူးကြီးကသူကမှပြေးမှဆိုတော့ကြံတော့ကလာတယ်ဆိုတဲ့အိဗေကမသိကြဘူးလား။အဲဒါကမနေ့ကဟောပြီးတော့တရားဓမ္မတော့နောက်ဆုံးလည်းတွေးရပါပြီ။ရှင်းမလား။ရှင်းပါပြီ။ဒီနေ့တော်စရာကဥပဒနာလုပ်တည်ခြင်းနေတော့တရားဓမ္မတို့သိသိချာချာမှတ်ပါလား။အဲဒီဝိတက်ကတော့ဘယ်ကနေလာပါလိမ့်မလဲခင်ဗျာ။ရဲရှာရှိရမောင်းနေတဲ့တရားဓမ္မတွေသူ့မှာမသိဘူးမြဲဘုရားသူသူဆောင်ဘုရားပေါ်ညာသူဆောင်လာတဲ့ကြာပြီတယောက်မှအမှန်အဖြေမပေးနဲ့ဘုရားဒါကြောင့်သူတွေကားတဲ့ခင်ဘုရားရောက်တော့ပွဲနေတဲ့ခင်နေတဲ့ခင်တော့ဥအောင်လာနေတာဘုရားသဘောပါကြဘုရားဒါနဲ့ဖြေလိုက်ပါလေတဲ့ဒီဝိတက်ကလည်းကွာတော့ပေါ့ပြင်စကြောင်လာတာကြီးကဲတဏှာမာနဒိဋ္ဌိကြောင့်လားမှန်ပါဗျာဘုရားကြောင့်လားပါတဏှာမာနဒိဋ္ဌိကြောင့်ပါဩ
ဟုတ်ပြီတဲ့ကိုစည်းဝါးရဲ့ဆိုတော့တဏှာပေါ့ဗျာမှန်ပါဗျာသူ့မှန်တယ်မှာကိုအောင်ကြမှာဆိုတော့မာနာမှန်ပါဗျာကိုယ်လူမှာကိုယူဆိုတော့ဒိဋ္ဌိမှန်ပါဗျာအမေကတော့လွဲတာမဟုတ်ဘူးတော့မှန်ပါဗျာတရားတော်မူတယ်လေကိုသားမင်းမူတယ်လေဒီတိုင်းမှာပါမှန်ပါဗျာရှင်းအောင်လို့ဒါတခုပြောနေရတယ်မှန်ပါဗျာအဲ့ဒါကိုဒကာရမတို့ဒီဝိတ္တာပဲလာပါလိမ့်မယ်မှန်ပါဗျာအဲတို့လိုပြောတော့ဖတ်နေဆိုင်ရှင်းပါဘုရားတို့လိုပြောတော့ဖတ်နေပါဘုရားသဘောပါကြသနာမာနဒိဋ္ဌိဆိုတဲ့ဖတ်နေဆိုင်ကလာပါလေသဘောပါကြဒါနဲ့ပဲကအလုတ်ကြောင်ကြွားကြတယ်ဆိုတော့ဒကာဓမ္မတွေဘုရားကဒီဖတ်နေဆိုင်ရတော့ဘုရားတဲ့ဘယ်ကများလာပါလိမ့်မလဲသူမျိုးရတာပဲသနာမနာဒိဋ္ဌိဆိုတဲ့ပဋိစ္စရတော့ဘယ်အများလာပါလိမ့်လုံးလုံးမေးတဲ့အခါကျတော့ဘုရားကဝေနာသုံးပါးကဟိပေါ်ပြီးတရားဓမ္မပါဘာလဲဝေနာသုံးပါးလာတာဘောတရားဓမ္မတော့ဒုက္ခဝေနာပြည့်စရာတဏှာဟောကဲ့ရှင်းမလားအဲ့တော့ဒီပဋိစ္စရကဘာပြန်စတရားကြီးတရားဓမ္မကြီးရေကောင်းကြီးချလိုက်တော့သူ့ရေကောင်းကြီးချလိုက်တော့ဝေနာလာတွေ့ပါမှန်ပါဗျာရှင်းမလားပါတွေ့ပါဝေနာလာတွေ့တယ်ဆိုတာပြန်ဥပါရင်သေချာမှတ်ပြီမှန်ပါဗျာဒါဖြင့်တပည့်တော်ရှုတယ်လည်းကြိုက်တယ်မှန်ပါဘာပြန်စချုပ်အောင်ဘာရှုမလဲအေးနေရာကြပြီတရားဓမ္မကဘာပြန်စချုပ်အောင်ဘာရှုလဲဝေနာရှိရမယ်ဆိုတာသိကြတယ်။ဒီရင်တရားဒကာဓမ္မကိုသူဝေနာနဲ့ဒကာဓမ္မကိုခေါ်တာဒီမှာ။မှန်ပါဗျာ။ဒကာဘာနဲ့ဒီမှာဝေနာ။ဇာမိလို့ပြောအောင်ပါဒီဝေနာတဲ့ကျေးဇူးများ။မှန်ပါဗျာ။ရှင်သာရိပုတ္တရာရည်ရမ်းတာဖြစ်တာလဲဥမာရမှားလဲဝေနာနဲ့ဖြစ်တာ။မှန်ပါဗျာ။ဝေနာရှိပြီကြက်ပါ။မှန်ပါဗျာ။သူတူဒီကမခရပါလဲဝေနာနဲ့ကြက်ပါဝေဒနာရဲ့သူတဲ့ညာနာသောတာပန်ကြည်သွားတာဒါဖြင့်ဒီဝေဒနာဩဒါကြောင့်ဝေဒနာနုပဒနာတွေသီးသန့်ထားရတာပဲလို့သတိပ္ပံ၄ပါးမှာသီးသန့်ပါတယ်မှန်ဘူးလားဒါဖြင့်ဒီနေရာတော့ဒီဝေဒနာဘုန်းကြီးရဲ့ခဏခဏတရားဓမ္မတွေဝေဒနာနုပဒနာရှုပါ၏ရှုပါ၏သူကတော့ကိုကျေးဇူးများပါတယ်ဆိုတဲ့ဥစ္စာလည်းရင့်မိကြသိနေပါဗျာ။အဲဒါဖြင့်ဝေနာကိုရှုပြအောင်ရှုပါလို့ဘုရားသခင်ကိုရမေကြီးကတိုက်တွန်းပြီ။ဘုရားကမေးရဘူး။တဏှာမနာဒိဋ္ဌိဆိုတဲ့ဗဗ္ဗင်္ဂတရားဆိုတာသံဃာချဲ့တယ်။ဘုရားသံဃာဥပိနာကိုတည်ပြီးသူကဆက်တော်သေးတာ။အဲဒါဒီမဲလာတော့ဘုရားကမေးရဝေနာကဘာလာလာကွာ။ဘုရားဓမ္မကဘယ်နဲ့ဖြစ်ဝေနာဒါပြည့်ရွတ်တော်ဓမ္မတွေကဝေဒနာနဲ့ဖြတ်ရင်ပပ္ပိစ္ဆာပြတ်ပြီ။ဟုတ်ပါဘူး။ဘုရားရောဂါဝေနာသုံးမိတယ်ဟော။ရောဂါဝေနာမရှိသေးတယ်မပြတ်။ဘာလို့ရေကောင်းနဲ့တွေ့။ဘာတွေ့ကြ။ရေကောင်းနဲ့တွေ့တယ်ဆိုတော့ဘုန်းကြီးတို့ဓမ္မတွေပူဇော်ချီးသေးရဲ့။ဩော်ဒါပြည့်နေရာပြတ်ပြီ။နေရာပြတ်ပြီဓမ္မတွေဝေနာရှုရတယ်မယ်။ဒါရင်ဒါရင်ဝေဒနာအလုစကံပြပါတော့မယ်မှန်ပါဘုရားတရားဓမ္မကမျက်စိတရားမှာမြင်တယ်ဆိုလို့ရှိရင်ဥပ္ပခဝေမှန်ပါဘုရားမြင်တာရမတ္တာတော့ဥပ္ပခဝေမှန်ပါဘုရားရှင်းမလားနာမ်ကြားတာကမတ္တာလေးဆိုရင်ဥပ္ပခဝေမှန်ပါဘုရားနှာခေါင်းနဲ့နာမ်ကောင်းရမတ္တာဥပ္ပခဝေမှန်ပါဘုရားအဲဒါဟာဘောသွားတာမြတ်မတ္တာဥပ္ပခဝေမှန်ပါဘုရားဟောဒါဖြင့်ရင်မှတ်ပါလေခုသဘောကြကောင်းရင်ပြိနာနာကောင်းတရားမှာပေါ်တဲ့ဓမ္မဟူကြီးပါဆိုကြဥပ္ပခဝေနာလို့မှတ်တယ်မြင်ရှင်းမလားဟောကိုယ်ပေါ်ကြလာတဲ့ဓမ္မတွေအစိမ့်ကြီးချတယ်နော်ကိုယ်ပေါ်မှာဟောရတဲ့ဒီကနာဒါတွေကဒုက္ခကြီးမှတ်လိုက်ရှင်းမလားကိုယ်ပေါ်မှာလေးလေးတဲ့ပံကလေးလေးပါလေးရအဲဒီလိုဉာဏ်ရဖြစ်ရဲ့အဖြစ်ရဲ့ဉာဏ်မှာဒုက္ခပေါ်လာ။ဒါဖြင့်ကိုယ်ပေါ်မှာဒုက္ခနဲ့ဒုက္ခ။ကိုယ်ပေါ်မှာဒုက္ခနဲ့ဒုက္ခ။ရှင်း။ဝန်းနေကြလာတော့ဓမ္မတို့က
တခါတည်းကြတယ်ကျွေးလုံးကြီးနဲ့များဝန်တာနေတာရှိသေးတယ်။ဒါတွေကပြောလို့ဆိုတော့နားထောင်လို့ကိုယ့်အပေါ်မှာနှစ်ခုပေါ်လက်တယ်ပြီးတော်တော်သေးရဲ့ဆိုတာနဲ့ပါသေး။ဓမ္မဝေနာဆိုကြ။တခါတည်းကြတယ်သူကောင်းလာကောင်းကခြေလမ်းကမဖွန်ပါဘူးဆိုပြီးဒီကရကိုယ့်အပေါ်ကျွေးလုံးနဲ့များဟုတ်မှာဟုတ်ပါမလားဆိုပြီးဒေါမနကဝန်းနေဖြစ်တယ်။ဒါလေးဖြစ်လာတဲ့အကြောင်းတော့အကောင်းကြီးသားမှာပဲဆိုပြီးတခါကြည့်ကြတော့ဘာမှမတွေးတော့ပါဘူးဆိုတော့ဥပေက္ခာရင်းနေသလားဒါရင်နေစိတ်နာနာကောင်းလျာမှာပါပါလိမ့်ကိုယ်ပေါ်မှာတော့ဖြင့်သုခနာပါပါဝန်တဲ့မှာကြတော့သုခနာပါပါဒါပဲရှိနာနာမရှိပါဘူးဒီအရမဒီဝေဒနာကြီးရယ်အခု၄ရက်နှစ်ကျက်၃ရက်ဒဂရမတော့ယနေ့ရှင်းပြပါလေ။လေးရက်တက်က3ရက်။ဥပ္ပခာလေးသဘောကျ။အဲဒီမှာဒုက္ခဒုက္ခနဲ့ဝိညာဉ်မှာတော့ကောင်းလာတာကြောင့်လာတာဥပ္ပခာ3ပါပါ။3ဒါပဲ။ဒါဝိညာဉ်ပေါ်နေတာ3 9ဘောပေါ်နေတာ2။ဉာဏ်စိနာနာကောင်းလျာမှာတစ်ခုစီပေါ်တဲ့။သဘောကျ။အဲ့ဒါလေးတွေကဒဂရမတို့သာနာနိုင်တဲ့အကြောင်းတိုက်တိုင်းနဲ့ဖြတ်ခနဲ့ဖြတ်ခနဲ့ပေါ်။ကိုယ်တိုင်းပေါ်တိုင်းဒီဥစ္စာလေးတွေကိုဒကာဓမ္မတွေကဥပဒနာရှုပေးပါ။အမှန်ပါဗျာ။ဒါဥပဒနာရှုတဲ့မတ်ပါဗျာ။အမှန်ပါဗျာ။ဝန်တဲ့ကလည်းရှုအောင်။အမှန်ပါဗျာ။ဝန်တဲ့ပေါ်တဲ့တရားကိုဝန်တဲ့ကရှု။ကိုယ်ပေါ်မှာပေါ်တဲ့တရားလည်းဒါပါကြ။နေလုံးနဲ့ပေါ်တဲ့တရားလည်းအရှုရဝန်တဲ့ကလည်းရှုအောင်။အမှန်ပါဗျာ။အဲစိတ်ကြရတော့ပြန်ဝန်တဲ့ခြင်းလည်းအရင်တက်တာကိုနောက်ဝင်နေကမညာနဲ့ရှိုံပဲသဘောကျအဲ့ဒီလေကိုရှုလိုက်လို့ရှိရင်တရားဓမ္မတို့တဲ့အားလုံးတွေကဝေဒနာမဟုတ်တော့ဘူးဝေဒနာမဟုတ်တော့ဘူးတရားကြီးဘာဖြစ်သွားလဲဆိုတော့ရှင်းပြမှုပဲတူဝေဒနာရဲ့လို့ဆရာဘုန်းကြီးကလည်းရှုခိုင်းမရတာလည်းရှုခိုင်းမိမိတွေ့ရတာကတော့ဗာရီတွေ့ရင်မူနဲ့ပြမှုပဲတွေ့တယ်။ရင်မူနဲ့ပြမှုနဲ့တွေ့တယ်လို့ဆိုတာခင်ဗျားတို့ဉာဏ်ထဲမှာရောက်လို့ရှိရင်ဖြင့်ဖြစ်မှုပြမှုရှိလို့ဖြစ်မှုပြမှုသိပါလား။ဖြစ်မှုပြမှုရှိလို့သဘောပါ။ဒါဖြင့်ဒီဓမ္မနဲ့ဒီဓမ္မအရှိဒီဓမ္မအသိနဲ့တွားခဲ့တယ်။ဒီဓမ္မအရှိနဲ့ဒီဓမ္မအသိနဲ့ဒါဖြင့်ဓမ္မာနုဓမ္မပရိပတ်တိမှန်ပါဖြစ်ပြီတဲ့သူကဓမ္မာနေရောဆိုဖြစ်မှန်ပါဒီကဓမ္မာနေရောဆိုကျင့်မှန်ပါသဘောကျဒီကဓမ္မာနေရောဆိုဒီကဓမ္မာနေရောဆိုကျင့်နေသိရင်သူတို့အော်ဒီလိုလိုရောသွားလို့ရှင်းဖြင့်ဒကာဓမ္မကပါရမီစုံပြီးသားပုဂ္ဂိုလ်မှာဒါလေးတစ်ခုတော့ဖွင့်တော်လို့ဘုရားဟောတယ်မှန်ပါပါရမီစုံပြီးသားပုဂ္ဂိုလ်မှာဒါလေးခုဖြေတော့ရိမ့်မကြဘာလို့ဒီတရားဓမ္မတွေမစုံသေးဘူးလဲစုံလားအဲဘာလို့ခုဖြေတယ်ကြံပါလေဓမ္မလို့ဓမ္မဓမ္မပတ္တိဆိုတာကဒီဓမ္မအရှိနဲ့ရှုတဲ့ဓမ္မအသိနဲ့ဥမာရံဘာလို့ပါအဲ့ဒါဒီဓမ္မနဲ့ဒီဓမ္မအရှိနဲ့အသိကြိုက်တယ်ဆိုလို့ရှိရင်ဖြင့်ဓမ္မနုဓမ္မပရိပတ္တိဒီဓမ္မကိုသူကျင့်ပါဘုရားတပည့်ရအဲဓမ္မမှုဓမ္မပฏิပတ်တိဆိုတာဒကာဓမ္မကဗုဒ္ဓံသူရင်းပြီးလုပ်ဖို့မဟုတ်ဘူးပါအရှင်းနဲ့အတိကိုက်ဖို့ဘုရားကဟောတယ်ပါတချို့ကဣမာယဓမ္မမှုဓမ္မပฏิပတ်တိကဗုဒ္ဓံသူရင်းပြီးလုပ်ပါတပည့်ရတရားနဲ့တည်းရောလောကုတ္တရာတရားဖလေတော်ဆုံးလေတော်တရားနဲ့ချီးကျူးပါလိမ့်မဆိုင်တော့ဘူးလေဒီဇာတိကဓမ္မကနော်ကြည့်လေပฏิပတ်တိမပါဘူးပฏิပတ်တိဆိုတာဘာဝင်နေတာအကျင့်ပฏิပတ်တိဆိုတာမကျင့်ပါဘူးဒါဖြင့်ဓမ္မာနုပါတော့ဒါဖြင့်မဲ့ကိုဆိုတာဘုရားကမဲ့ကိုဆိုတာကကျော်ပေါ်လားဒါဖြင့်ဒကာဓမ္မကိုသူတို့ကတော့ဖြင့်ဓမ္မသဘောတိုင်းဖြစ်ပါကြည်ပြီးတက်ကြပါအနိစ္စဝရသင်္ခါရပဲသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တသူတို့ကဒီဘောဆွမ်းမှာမဆွမ်းပါဘူးအဲဒီသူတို့မဆွမ်းတဲ့သဘောကို
တရားဓမ္မတို့သူတို့မဆန့်တဲ့ဘောကိုအော်သူတို့မဆန့်တဲ့ဘောကိုဘုရားပြည့်ပြီးပေးရမယ်သူတို့မဆန့်တဲ့ဘောကိုပြည့်ပြီးပေးတော့မဆန့်တာကိုသိတယ်တပည့်ကသူတို့ချွတ်မှုပြန်မှုကိုသိပါရဲ့သူတို့သဘောကိုသိပါရဲ့သူတို့ဘောကိုသိဒါဖြင့်သူတို့သဘောဆိုတဲ့ဥစ္စာကဘာမှတွေးတော့မနေတဲ့ဒါဝေဒနာခန္ဓာရှင်းမလားခင်ဗျားတို့ဝေဒနာခန္ဓာတော့ခင်ဗျားတို့သိရှင်းကြလားသူတို့သဘောကိုချုံးလိုက်တဲ့အခါကျတော့ဘာခန္ဓာသွားဖြစ်အဲဝေဒနာခန္ဓာဆိုတော့ဘုန်းကြီးတို့ကဓမ္မတွေခန္ဓာဘောပဲပြန်ရအောင်ဒါဖြင့်ကိုယ်ခန္ဓာဘောကိုသိပေါ်ရင်ဘယ်လိုတော့သိပါကိုယ်ခန္ဓာဘောကိုသိတယ်ဆိုတော့နရူရကိုယ်ခန္ဓာဘောကိုမှမသိဘူးမသိပါဘူးကိုယ်ခန္ဓာဘောကကိုသိကြမယ်ဆိုလို့ရှိရင်ခမည်းတော်ဘယ်တော့မှအစမ်းမတဲ့ဝေဒနာမဖြစ်ဘူးမှန်ပါဘူးခုတော့အစမ်းမလဲဆိုတော့ခန္ဓာပေါက်ပြန်မှန်ပါဘူးသူပေါက်ပြန်မယ်ဘောစောစောကသိထားမယ်ဆိုဒီစားစားကမစားဘူးမှန်ပါဘူးဒီလောက်တော့လည်းရှင်ပြင်ခဲ့ပြင်မယ်ဆိုလို့ရှိရင်ကိုယ်ခန္ဓာဘောကိုသိခါကြလို့ရှိရင်ဒီငှက်တဲ့နဲ့ဒီမသွားဘူးမသွားပါဘူးခုတော့ကိုယ်ခန္ဓာဘောကိုဘာမှမသိတဲ့အတွက်စာမှအသွားမှအနေမှအထိုင်မှမှန်ပါဘူးမရှိဘူးလားသိပါရဲ့အဲ့ဒါငကောကိုယ်ခန္ဓာသဘောကိုသိရတယ်သိပါဘူးသဘောကျလားငကောကမသိပါဘူးအခုတော့ကျင့်တရားဓမ္မကိုယ်ခန္ဓာသဘောဒီကက်ကဒါကိုသိဒါကဘာလဲဒီဘက်ကဘာလဲဩခုမှပဲတရားကြီးရကြပြီတော့တရားဓမ္မကိုဝန်တာလိုက်တာကိုယ်ခန္ဓာသဘောကိုသိတယ်ဆိုတဲ့ကောကတရားဓမ္မကိုဒီခန္ဓာကိုမသိဘူးလူဖြစ်ခြင်းနတ်ဖြစ်ခြင်းဖြစ်နေမြတ်မာဖြစ်ခြင်းဆိုတော့ပဋိသင်္ခါရလာနေတာကိုယ်ခန္ဓာတော့ကိုမသိဘူးပဋိသင်္ခါရဘုရားကိုယ်ခန္ဓာတော့ကိုသိတော့ကိုအနိစ္စကြီးပဲဆိုတာသိဒုက္ခသစ္စာကြီးပဲလို့ဖြစ်ပါတယ်အဲ့ဒီတော့ဘယ်ကတဏှာနဲ့ပဋိသင်္ခါရနဲ့ပဋိသင်္ခါရလာပါဦးမာနပဋိသင်္ခါရဒီခန္ဓာကြီးကြည့်ပြီးမာနပြောင်းလာဒီခန္ဓာကြီးကိုလည်းခန္ဓာတော်ကြီးလိုက်တဲ့အတွက်ဒိဋ္ဌိဆိုတဲ့ပဋိစ္စပါဒါကြောင့်ဘုရားဟောတယ်ဘုရားပဋိစ္စဝေဒနာလာတာကွာဘောလေးကဘုရားပဋိစ္စဘယ်ကလာကြုံလို့မေးတော့ဘုရားကနေပြီဘုရားကိုင်းတရားဓမ္မကိုသံဃာဖြတ်ခြင်းဝေဒနာဖြတ်ဆိုပြီးတရားဟောဘောကြသံဃာဖြတ်ခြင်းဝေဒနာကျဲမလားမဆုံးဘူးဒီကကျွယ်တဲ့မြတ်ဆက်နာ